အမေမျ <t> <half> ားကြောင့်ပြည်အောင်ပရင်းမရပြည်ရတယ်ရတယ်အဲ့ဒီလိုအောင်နိုင်အောင်နိုင်အောင်နိုင်အရှင်ပြတဲ့အားကြီးရနိုင်ပြီး9000လောက်ရနိုင်စကိုင်းလိုက်တပည့်ရင်းမျိုးနဲ့လက်တီးချေရတောင်ပိုင်းမှာတိုက်ပွဲဖြစ်ပွားပြီးစနိုက်ပါနဲ့ပြစ်ခတ်ခံရတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးတေဆုံးက3ဦးဒဏ်ရာရသွားတယ်လို့ဗမာမျိုးသားတော်လရင်တက်မတော့ BNI အဖွဲ့စီကသိရပါဗျာ ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့နေ့လယ်7:22နာရီခန့်မှာအင်အား80ခန့်ပါစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားခဲ့ပြီး BNR ရဲ့ရတနာသိက္ခာစေချောင်းကစနိုက်ပါနဲ့ဆောင်ဆိုင်ပစ်ခတ်ခဲ့တယ်လို့ BNR ပြောရေးဆိုခွင့်ရှိသူကိုစန်းကပြောပါရစေ။ဆက်ဆဆဘက်ကနေပြီးတော့6ဦးပေါ်တော့6ဦးကမျက်မြင်ပါတော့ဒါကလည်းလေလှရှားတက်စုတဲ့ကစနိုက်ပါထိပြီးတော့ပါတော့6ဦးကတော့အာနေရာတင်ပွေချင်းပြီးအာဆုံးတယ်လို့သိရတယ်။ နောက်ပြီးအနည်းဆုံးတော့ထိကြိုက်တဲ့အရရှိမှု၃ဦးရှိမှလို့ကျွန်တော်ခန့်မှန်းရတယ်ပေါ့နော်။အာဒါကလည်းသူတို့အတက်ကပြန်အဆုတ်ဆုတ်ခွာတန်းကြောင်းတစ်ချက်ပါပါပေါ့နော်။ကျွန်တော်သိမြင်ရတဲ့ပမာဏနဲ့အခြေအတ်တော့ပေါ့နော်။ဒါတွေမြင်ရတာပေါ့နော်။စစ်ကောင်စီစစ်တောင်းဟာတပည့်ရင်းကနေစိုက်ပြေးချေးရွာတိုက်ပွဲစီကိုစစ်ကူလာရောက်ခဲ့တာဖြစ်ပြီးစိုက်ပြေးချေးရွာမှာတညပြန်ကြချေးရွာမှာနှစ်ညအိပ်ခဲ့တာနောက်တစ်နေ့ပြန်ထွက်မှာအခုလိုပြစ်ခက်ခံခဲ့ရတာလို့ဆိုပါတယ်။ အရင်ကတိုက်ပွဲပြန်လာတဲ့ BNR တပ်ဖွဲ့ဝင်တွေကိုစစ်ဆောင်ပြည်သူတွေကတပြေပန်းတမာပန်းတွေနဲ့ကြိုးစိုးဂုံပြူခဲကြကြရတယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကိုတော့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNR နဲ့ BNR ရဲ့ယရနာတိုင်ခစစ်ကြောင်းတို့ကပူးပေါင်းလှုပ်ဆောင်ခဲ့တာပါ။ပြီးခဲ့တဲ့အော်တိုဘာလ30ရက်ကလည်းသခိုင်းတိုက်ပလဲမြို့နယ်အတွင်းရှိကျေးရွာတွေကပြည်စည်းတွေကိုဖျက်ဆီးနေတဲ့ကြာဘလူးစစ်ကြောင်းနဲ့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNR တို့ထိတွေ့တိုက်ပွဲဖြစ်ပြီးကြာဘလူးစစ်ကြောင်းကရှေ့ဦးတေဆုံးခ တစ်နှက်တစ်လက်နဲ့ခြေဆံချို့တင်းစီရခဲ့တယ်လို့လဲသိရပါပါ